Hello အားလုံးပဲမင်္ဂလာပါ Exodus Computer Training နဲ့ Service Center နေပြီးတော့မှအားလုံးကိုကြိုဆိုပါရစေဆိုတော့ကျွန်တော်နာမည်ကတော့ Robinson Joseph ဖြစ်ပါတယ်ဆိုတော့ဒီနေ့မှာကျွန်တော်ကဘာကိုပြောပြချင်တယ်လဲဆိုလို့ရှိရင်မိမိရဲ့ computer MacBook ပေါ်မှာပေါ့နော် MacBook Air ဖြစ်စေပေါ့နော် MacBook Pro ဖြစ်စေဟိုမှာကျွန်တော်တို့က test ဆင်ပြီးတော့မှဒီ partition ခွဲပြီးတော့ကျွန်တော်တို့အနေနဲ့ computer Windows OS ကိုတင်ထားတဲ့တူအတွက် solution ပေါ့နော်ကျွန်တော်တို့နေဘယ်လိုဖြစ်တတ်တယ်ဆိုတဲ့အကြောင်းအရာလေးပေါ့နော်အဲ့ဒါကိုပြောပြချင်ပါတယ်ဘယ်လိုပြဿနာလေးဖြစ်တတ်တယ်လဲဆိုလို့ရှိရင်ဆိုတော့ဒီ right click မရတဲ့ပြဿနာဖြစ်တတ်ပါတယ်ဆိုတော့ right click မရဘူးပြီးရင်ကျွန်တော်တို့ mouse trackpad ပေါ့နော်ဒီ touchpad ကဒီကောင်းကောင်းပုံမှန်အလုပ်မလုပ်နေတာမျိုးပေါ့နော်ဖြစ်တတ်ပါတယ်ဆိုတော့အဲ့ဒါကိုကျွန်တော်တို့အနေနဲ့ဘယ်လိုပြန်ဖြေရှင်းရမလဲဆိုလို့ရှိရင်တော့ကျွန်တော်ဒီနေ့မှာအတူချုံလေးနဲ့ပြောသွားချင်တာဖြစ်ပါတယ်ကျွန်တော်ဒီ Express Computer Service ကနေပြီးတော့မှကျွန်တော်အနေနဲ့ဒီ MacBook တွေဖြစ်စေ desktop တွေဖြစ်စေပေါ့နော် Windows OS သုံးတဲ့ laptop တွေဖြစ်စေပေါ့နော်ကျွန်တော်အနေနဲ့ဒီပြင်ဆင်ပေးလျက်ရှိပါတယ် software ပိုင်း hardware ပိုင်းကိုကျွန်တော်အနေနဲ့ဒီကျွန်တော်တာဝန်ယူပြီးတော့မှကျွန်တော်ဒီဖြည့်ရှင်းပေးလျက်ရှိတယ်ဆိုတာလေးကိုအနည်းငယ်သတင်းကောင်းပါရှင်းပါတယ်ဆိုတော့ကျွန်တော်ဒါလေးကိုလုပ်တဲ့အခါမှာကိုယ့်အနေနဲ့ဘာမှကြောက်စရာမလိုပါဘူးကိုယ့်ကွန်ပျူတာပြတ်သွားပြီလားဆိုပြီးတော့မှကျွန်တော် Windows တင်တာမျိုးလုပ်စရာမလိုပါဘူးเนาะဆိုတော့သူကဘာဖြစ်တယ်လဲဆိုလို့ရှိရင်disable ဖြစ်သွားတာဖြစ်ပါတယ် Apple Control ကနေပြီးတော့မှပြန်ပြီးတော့လုပ်ပေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ဘယ်ကိုသွားရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ကိုဒီ this PC တစ်ချက်ဝင်ပေးမယ်ဝင်ပြီးတော့မှကျွန်တော်မိမိရဲ့ computer C ထဲမှာပေါ့နော်ဒီ BootCamp လောက်ထားတဲ့ဟာပေါ့နော်ဒီကြောင့်ကျွန်တော်တစ်ချက်သွားပေးရမှာဖြစ်တယ်ထဲသွားပေးပြီးတော့မှကျွန်တော်ဒီထဲမှာရှိတဲ့ဒီ folder များများစွာရှိလိမ့်မယ်အဲ့ထဲမှာကိုသွားရမယ့် folder ကတော့ဒီ Windows ဆိုတဲ့ဟာလေးဖြစ်ပါတယ်ပေါ့နော် Windows ထဲသွားပါမယ်Okay Windows ထပ်သွားပြီးဆိုလို့ရှိရင်ကျွန်တော်တို့ကဘာကိုသွားပြီးရှာရမလဲဆိုလို့ရှိရင်အဲ့ဒီ Apple Control Level မှာရှိတယ်လေဆိုလို့ရှိရင်သူက System 32မှာရှိပါတယ်ဆိုတော့ဒီအောက်လေးမှာသွားလိုက်မယ်ပေါ့နော် Okay ဟုတ်ပြီဒါလို့ဖွင့်လိုက်မယ်ဆိုတော့ကျွန်တော်ဘယ်လိုသွားလိုက်တယ်လဲဆိုရင်ဒီအပေါ်မှာလည်းကြည့်လို့ရပါတယ် This PC BootCamp Windows System 32ပေါ့နော်အဲ့မှာသွားပါမယ်သွားပြီးကျွန်တော်အနေနဲ့ဒီထဲကိုသွားပြီးတော့မှဘာလို့ရှာမလဲဆိုရင် Apple နဲ့စဖြစ်တဲ့အတွက် E လေးကိုသွားပြီးနှိပ်လိုက်မယ်ပေါ့နော် E နဲ့စပြီးတော့မှကျွန်တော်သွားရှာလိုက်မယ် Apple ဆိုပြီးတော့မှOkay ရှာလိုက်ပြီပေါ့နော်ဒီမှာရှာနေတယ်ပေါ့နော် Okay ဒီမှာတွေ့ပေါ့နော် Apple Control Panel ဆိုတာဒီမှာလေးပေါ့နော်ဒါလေးကိုရှာတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒီ Apple Control Panel လေးမှာသူကနေပြီးတော့မှ disable ဖြစ်သွားတာဖြစ်ပါတယ်เนาะဒါပေမဲ့ကျွန်တော်ကသူ့ကိုဘာလုပ်ပေးမှလဲဆိုလို့ရှိရင်နှစ်ချက်နှိပ်ပြီးတော့မှOkay ဒီလိုလုပ်ပေးမယ်ပြီးတော့ပြီးဆိုကျွန်တော်ကဘယ်နေရာမှာသွားမလဲဆိုလို့ရှိရင် trackpad မှာသွားပြီးတော့မှကျွန်တော်ဒီနေရာမှာသွားပြီးရင်ပေါ့နော် tab to click ပေါ့နော်ဒါလေးကိုသွားပြီးနှိပ်ပေးရမယ် dragging လို့လည်းလုပ်လို့ရတယ်ပြီးရင် drag lock လည်းလုပ်လို့ရတယ်ဆိုတော့ secondary ဒီ၃ခုပေါ့နော်ကျွန်တော်ကဒီမှာ two finger ဒီ၃ခုကိုကျွန်တော်က on ပေးလိုက်မှာဖြစ်တယ်အဲဆိုကျွန်တော်ကဒါလေးကိုလုပ်ပြီးသွားပြီပေါ့နော်ဆိုတော့ကျွန်တော်လုပ်ပြီးတော့ဆို apply နှိပ်ကြည့်မယ်ဟုတ်ပြီဒါဆိုဒီ panel လေးမှာ right click ချက်နှိပ်ကြည့်လိုက်မယ် okay ဒါဆိုရင်ဒီမှာနော် refresh ဆိုရတော့ဖြစ်တယ် okay ဒီလိုလေးပေါ့နော်ပြီးသွားပြီဆိုရင်ဆိုတော့ကျွန်တော်တို့နေဒီညမှာလဲသွားပြီးရင်ပေါ့နော်right click နဲ့ကြည့်လိုက်မယ် refresh ရသွားပြီဖြစ်တယ်ဆိုတော့ဒီလိုလေးပေါ့နော်ဆိုတော့အကြောင်းမလို့ကျွန်တော်ကဘာလုပ်လိုက်မလဲဆိုရင်ဒါလေး Apple Control ပေါ့နော်ဒီမှာဆိုတော့ BootCamp Control Panel ဆိုပြီးပြတယ် keyboard ကိုသွားပြီးလုပ်ချင်ရင် keyboard display လုပ်ချင်တယ်ဆိုရင် display ဟုတ်ပြီနော်ကျွန်တော်တို့ဒီနှစ်ခု Windows နဲ့ဒီ Apple နဲ့ကျွန်တော်တင်ထားတဲ့ခါမှာပေါ့နော်ဒါဒီနှစ်ခုကိုကျွန်တော်တို့ကသုံးချင်တယ်ဆိုလို့ရှိရင်ဒီမှာပေါ့နော်ဒါလေးကိုသွားပြီးရင်ကျွန်တော်ကဒီနေရာမှာ okay ဒီမှာtarget this mode ဆိုလို့ရှိရင်တော့ပွင့်လာတဲ့ချိန်ကျရင် window မှာအလိုလိုနေပွင့်မှာပေါ့နော်ကျွန်တော်အနေနဲ့ဘာမှနှိပ်ပေးစရာမလိုတော့ဘူးပေါ့နော်ဆိုတော့အဲ့ဒါလေးဖြစ်ပါတယ်ဆိုတော့ဒီနေ့မှာဒီအကြောင်းအရာလေးကိုကျွန်တော်ကဗီဒီယို tutorial လုပ်ပေးခြင်းအဖြစ်ပေါ့နော်ဒီပေါ့နော်မိမိစက်တင်ငယ်ချင်းတွေကိုလည်းမျှဝေပေးကြပါ Express Computer Training ကနေပြီးတော့မှအားလုံးကိုဒီကြိုးဆိုပါတယ်ပေါ့နော်ကျွန်တော်တို့ဒီဝန်ဆောင်မှုပေးနေပါတယ်ဆိုတာကိုပြောရင်းနဲ့ပေါ့နော်ဒီအားလုံးကိုနှုတ်ဆက်လိုပါတယ်ကောင်းသောနေ့လေးဖြစ်ပါစေ